မင်္ဂလာပါခင်ဗျာကျွန်တော်အောင်သူပါဒီဝီရုပ်မြင့်တန်ကြားရဲ့မနေ့9နာရီချိန်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြပါပါကျမရေးတဲ့အားကစားဝန်ကြီးဌာနရဲ့ဒီဂရီကျမရေးတဲ့အားကစားဝန်ကြီးဌာနရဲ့ဒီဂရီမနေ့ထုတ်ပြန်ချက်မှာတခွဲအတည်ပြုလူနာအသက်256ယောက်ထပ်မံတွေ့ရှိပြီးတည်ဆုံးသွားတဲ့သူကတယောက်ရှိတယ်လို့ကျမရေးတဲ့အားကစားဝန်ကြီးဌာနကဒီဂရီမနေ့8နာရီမှာသတင်းထုတ်ပြန်ပါတယ်တခွဲနမူနာပေါင်း4296ခုကိုထပ်မံစစ်ဆေးပြီးတဲ့အခါမှာကိုဗစ် -19 ရောဂါတခွဲအတည်ပြုလူနာအသက်256ဦးတွေ့ရှိခဲ့တာပါအဲ့ဒီအတွက်ကြောင့်ဒီကနေ့စက်တဘာလ17ရက်နေ့မနက်8နာရီအချိန်ထိကိုဗစ် -19 ရောဂါတခွဲအတည်ပြုလူနာပေါင်း4296ယောက်ရှိသွားပြီဖြစ်ပါတယ်ကိုဗစ်တခွဲအတည်ပြုလူနာတွေ့ရှိရနေရာတွေကိုတော့စုံစမ်းသိရှိရတဲ့အခါဒီဂူဘီသတင်းဌာနကထပ်မံဖော်ပြပေးသွားမှာပါဒီကနေ့မနက်သေဆုံးသွားတဲ့သူအသက်82နှစ်အရွယ်လူနာနံပါတ်3938အမျိုးသားတဦးဖြစ်ပြီးတောင်းကလာပါအထုကုဆေးရုံမှာကုသနေတဲ့သူဖြစ်ပါတယ်စက်တဘာလ18ရက်နေ့ညကပထမအတုပ်တခွဲနမူနာ1930ကိုစစ်ဆေးတဲ့အခါမှာအတည်ပြုလူနာအသစ်148ယောက်တွေ့ရှိခဲ့ပြီးလူနာ3ယောက်သေဆုံးသွားခဲ့တာပါအဲ့ဒီအတွက်ကြောင့်မြန်မာနိုင်ငံမှာကိုဗစ် -19 ကူးစက်မှုကြောင့်သေဆုံးသွားတဲ့သူ62ယောက်ရှိသွားပြီဖြစ်ပါတယ်ခင်ဗျာစကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်ဒီပရင်းမြို့နယ်မှာပိုးတွေးလူနာနဲ့ကားအတူစီးခဲ့တဲ့ရှိဘူမြို့နယ်ဇီတော်ကြီးရွာကအမျိုးသားတယောက်ကို facility quarantine ကိုပို့ဆောင်လိုက်တယ်လို့ရှိဘူခရိုင်ကျန်းမာရေးဦးစီးဌာနဒုတိယခရိုင်ပြည်သူ့ကျန်းမာရေးဦးစီးဌာနမှလက်ထောက်ညှို့ကြားရေးမှူးဒေါက်တာဝင်းလက်လက်ထွေးကပြောဆိုပါတယ်ဒီပလင်းမြို့နယ်မှာပိုးတွေးလူနာဟာစက်တဘာလ9ရက်နေ့ည9နာရီထွက်တဲ့ဝက်ဖြိုးအောင်ကားလိုက်နဲ့ရန်ကုန်ကနေပြန်လာသူလို့ဒီပလင်းမြို့နယ်အုပ်ချုပ်ရေးမှူးဦးနိုင်လင်းထက်ကပြောဆိုပါတယ်ရွှေဘို facility quarantine မှာ quarantine ဝင်နေတဲ့သူ42ယောက်ရှိပြီးစက်တဘာလ18ရက်နေ့မှာတော့ထိတွေ့ခဲ့တဲ့သူ1ယောက်ထိုင်းပြန်9ယောက်အခြားပြည်တွင်းပြန်23ယောက်စုစုပေါင်း29ယောက်တို့ရဲ့သူ့ဘက်နမူနာယူမယ်လို့ facility quarantine တာဝန်ခံဦးစိုးမြင့်အောင်ကပြောဆိုပါရယ်ခင်ဗျာစကိုင်းမြို့နယ်ထွေထွေအုတ်ချုပ်ရေးဦးစီးဌာနကစက်တဘာလ18ရက်နေ့ကစကိုင်းမြို့နယ်အတွင်းမှာရှိနေတဲ့အခြေခံလူဒန်းစားအိမ်တောင်စု 18,000 ကျော်ကိုအိမ်တော်ကိုငွေကျပ် 2,000 နှုန်းစီထောက်ပံ့ဖို့တက်ဆိုင်ရာရကြေးအုပ်ချုပ်ရေးမှုတွေကိုထုတ်ပေးလိုက်တယ်လို့သခိုင်းမြို့နယ်အုပ်ချုပ်ရေးမှုဦးကျော်ခိုင်ထွန်းကပြောဆိုပါရယ်ကိုဗစ် -19 ကပ်ရောဂါဖြစ်ပွားနေတဲ့ကာလအတွင်းမှာအခြေခံလူဒန်းစားတွေစာဝတ်နေရေးအဆင်ပြေဖို့အတွက်ထောက်ပံ့ပေးတာလို့သိရပါရယ်အခြေခံလူဒန်းစားတွေကိုပဲထောက်ပံ့ပေးတာဖြစ်ပြီးရကြေးအုပ်ချုပ်ရေးမှုတွေတင်ပြလာတဲ့စီးရင်အပေါ်မှာပဲသူတို့ကထုတ်ပေးလာလို့သခိုင်းမြို့နယ်အုပ်ချုပ်ရေးမှုဦးကျော်ခိုင်ထွန်းကပြောဆိုပါရယ်ခင်ဗျာစက်တဘာလ18ရက်နေ့ကနေစပြီးပဲခုမြို့မှာပါဆယ်စနစ်နဲ့ပဲရောင်းချခွင့်ပြုတော့မှာဖြစ်တယ်လို့နှာခေါင်းစည်းမတက်ပဲအပြင်ထွက်သူတွေကိုဒဏ်ငွေ3,000ကျပ်ဒဏ်ရိုက်မှာဖြစ်ပါတယ်ဒီတဲ့ရင်ကိုအောက်စုမိုးကပြပူထားတာပါပဲခူးမြို့မှာစက်တင်ဘာ18ရက်နေ့မနက်အထိကိုဗစ် -19 အတည်ပြုလူနာ4ဦးတွေ့ရှိထားပြီးအနက်မရသူတွေလည်းများပြားလာတဲ့အတွက်ကိုဗစ် -19 ရောဂါပိုးကိုကာကွယ်ထိန်းချုပ်တဲ့အနေနဲ့စက်တင်ဘာ18ရက်နေ့ကစပြီးပဲခူးမြို့ကစားတောက်ဆိုင်လက်ဖိတ်ဆိုင်တွေနဲ့ထမင်းဆိုင်တွေကိုပါဆယ်စနစ်နဲ့ပဲရောင်းချခွင့်ပြုတော့မှာပါဒါအပြင်နှာခေါင်းစည်းမတက်ပဲအပြင်ထွက်သူတွေကိုလည်းဒဏ်ငွေ3,000ရိုက်သွားမယ်လို့ဆိုပါတယ်ဒီကိုဗစ်ရောဂါရဲ့အတိတ်နဲ့ကခံမှန်းရခတ်တာကြောင့်ကျန်းမာရေးဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေကိုပြည်သူတရားလုံးလိုက်နာဖို့လိုပြီးလိုက်နာတဲ့နေရာမှာအရေးယူခံရမှာစိုးလို့ဆိုတာထက်ကိုဗစ်အန္တရာယ်ကိုသိရှိပြီးအသိစိတ်ဓာတ်နဲ့အားလုံးလိုက်နာပေးဖို့ကိုလည်းဗကုမျိုးနဲ့အုပ်ချုပ်ရေးမှူးကတိုက်တွန်းလိုက်ပါတယ်ကိုဗစ်နဲ့ပတ်သက်လို့ကတော့ဒီယောဂါရဲ့အတိတ်နဲ့ကတော့အားလုံးသိတဲ့အတိုင်းပဲခံမှန်းရခတ်ပါတယ်ဒါကြောင့်မလို့ကျမကြီးဝန်ကြီးဌာနရဲ့ညွှန်ကြားချက်တွေကိုတည်တည်ချာချာပြည်သူတရားလုံးအားလုံးလိုက်နာဖို့လိုပါတယ်အားလုံးကလည်းကိုဟိုဥပဒေရအရေးယူခံရမှာကြောက်လို့ဆိုတာထက်ဒီကိုဗစ်ရဲ့အန္တရာယ်ကိုသိရှိပြီးတော့မှဒါကိုမဖြစ်ပေါ်အောင်အသိစိတ်ဓာတ်နဲ့အားလုံးလိုက်နာဆောင်ရွက်ပေးပါလို့ကျွန်တော်အနေနဲ့ဒါအတိအပြည့်တင်ပြလိုပါတယ်။ဒါအပြင်ပဲခူးမြို့မှဈေးကြီးကိုလည်းယာယီပိတ်သွားမယ်လို့ဆိုပါတယ်။လက်ရှိမှာတော့ပဲခူးမြို့မှာ80ရာခိုင်နှုန်းလောက်ကနှာခေါင်းစည်းတက်လာကြပြီးလမ်းဘေးမှာဈေးရောက်တဲ့ဈေးသည်တွေဝက်သားထုတ်ထုတ်ဆိုင်နေတဲ့အတုပ်ဆိုင်တွေကတော့လိုက်နာမှုအားနည်းနေပါသေးတယ်။အဲ့ဒီဆိုင်တွေကိုလည်းလိုက်လံစစ်ဆေးပြီးလိုက်နာမှုမရှိရင်ပထမအဆင့်အနေနဲ့ဓာတ်ရိုက်မှာဖြစ်ပြီးထမှန်လိုက်နာမှုမရှိရင်တော့ကွာရန်တင်းထဲကို14ရက်ထည့်သွားမယ်လို့ဘကိုးတိုင်းကိုဗစ်ကော်မတီဝင်တဦးကပြောပါတယ်။လမ်းမင်းမှာထိုင်ရောက်နေတဲ့ဈေးတွေလည်းကျွန်တော်ဖမ်းဖို့အစီအစဉ်ရှိပါတယ်။သူတို့ကလည်းဖမ်းမရမယ်။နောက်ပြီးတော့သူတို့အခုလောလောဆယ်ဖမ်းပြီးတော့ကျွန်တော်ကဒဏ်ကြီးတစ်ခုသတ်မှတ်ပြီးတော့ရိုက်မယ်။တကယ်လို့သူတို့ဟိုမှာမဖြစ်လို့နောက်ပိုင်းကျရင်အဲ့လောက်မှကျွန်တော်ထိန်းသိမ်းလို့မရအောင်ဆိုရင်တော့ကျွန်တော်က
quarantine 14 ရက်ထည့်လိုက်မယ်ဒီလူတွေကို နှစ်ပတ်တည်းရဲ့စမ်းကြည့်မှာဝစမ်းကြည့်လို့အဆင်မပြေခဲ့ရင်တို့ quarantine 14 ရက်ထည့်ပလိုက်တော့မယ် mask ပန်းပြီးနေတဲ့လူတွေကို ဘာဖြစ်လို့လဲဆိုအဲ့ဒီလိုမလို့ကျွန်တော်ကပို့ပြီးတော့ကူးစက်ပြန့်နှံ့မှုတွေကဒါအမြန်နေတော့လေကိုမျိုးကိုကာကွယ်မှဖြစ်မှာဟုတ်ဘကိုမျိုးနဲ့အင်းတကော်မျိုးမှာလဲစစ်စေးရေးဂိတ်ပြုလုပ်ထားပြီးရန်ကုန်ကိုသွားမယ်ဆိုရင်မဖြစ်မနေဆေးသွားကူးမဲ့သူမျိုးတွေကုန်စီစစ်စေးရေးနဲ့ပတ်သက်တဲ့ကိစ္စတွေနဲ့တပ်ဆိုင်ရာဌာနရဲ့ထောက်ခံချက်နဲ့တာဝန်အရသွားလာရတဲ့ဝန်ထမ်
ကျွန်တော်အောင်ဆုံးမှုပါကျောင်းသားတွေရဲ့လက်ထဲကိုပုံလေးစာအုပ်တွေရောက်ရှိဖို့နဲ့တီဗီရေဒီယိုအွန်လိုင်းကနေသတင်းတင်ကြားပို့ချဖို့အခြေခံပညာဦးစီးဌာနကစီစဉ်ဆောင်ရွက်နေပါတယ်ဒီသတင်းကိုစုစည်းကပြပို့ထားတာပါ မြန်မာနိုင်ငံမှာ COVID-19 ရောဂါဖြစ်ပေါ်မှုပထမလိုင်းပြီးဆုံးပြီးရောဂါကိုအတော်အသင့်ထိန်းချုပ်နိုင်ချိန်မှာကလေးတွေပညာသင်ယူခွင့်အခွင့်အလမ်းမဆုံးရှုံးစေဖို့အတွက်ကျန်းမာရေးနဲ့အညီအခြေခံပညာထက်တန်းကျောင်းတွေကိုစတင်ဖွင့်လှစ်ခဲ့ပေမဲ့တလအတွင်းမှာပဲပြည်တွင်းကူးစက်မှုပြန်တွေ့လာတဲ့အတွက်ကျောင်းတွေကိုပြန်လည်ပိတ်လိုက်ရပါတယ်အခုလိုကာလမှာကလေးတွေပညာသင်ယူခွင့်အခွင့်အလမ်းတွေမဆုံးရှုံးပဲထိုက်တဲ့တင်
online ni desa tenjau pusha pusi sen sangyuan ni lelo. Sekarang banyak usi tanah tu dia nyentar yang musuh kat TV bigo piao barai. Selalu di jalan macam pemain pemain di dunia ni kiri tu. Nah, tapi ni ada yang mulai nyasi dong. Tapi ada lani no lani jaws pada di muka ni. Lomai lomai zero macam tu awal. Selalu jual ni barai. Ada jual ni kamera. Yang ujung mana selalu kiri dia datang tu. กาล่าเป็นมาลีลาเปียโพโลเรโลเลเปียวบาเร่สิบบ่าวบ่เซรุเมียนเมียนเนี่ยเชิงใจด้วยพี่รองเต็นนาดาวตัวรองกูจะรู้อายุสเวชวาระเสียเสียมาเลยคุณรู้เดียวเดียวเวียกันเต็นจาร์เลยขะจารอปูสูบีบ่เนาะไอ้รองคลีริวเลยสิบบ่าวสาวมีบ้านเดินชัวร์เลยพี่รองเนี่ยอันนั้นเดี๋ยวสูบีโฟนเนี่ยรองอยู่ด้วยอะไรเมื่อตัวจีโรเกนี่เต็นเนี่ยนาด้วยเลยรู้ป่าวรู้สิรองมีบ้านเลยเนี่ยปัจจัยเนี่ยนาดาวมีเดียร์กู เนเน่ดิ้งสาวนี่เด็กคลีริวเด็กเปียนพี่รองเต็มมาปีจ้ามาสานุปุสู้ยินาลีสานเนี่ยเปียนไว้ยังมาเปียนสวยบัวไม่รู้เลยเด็กเนี่ยเราเปียนเจ้าหน้าเนี่ยสวยบัวสานเอาจ้าตัวหาเจ็ดคลีริสิบดีเรื่องกูมาเอราวติสู้ยินเนี่ยเจ้าแค่เปียนเจ้าหนุ่ยก็พี่เชิงมาเปียนเลี้ยงพี่เลี้ยงในมือสุราเลสิมาเปียวโลมายาเตะตัวโล ยอกาพี่ปอมูเชนีบอมามูเดบีมาเพื่อนเล่ต่อเมลูเป็นยังยืนฐานะกับพี่บาร์เลยอ่ะคุณส่วนยังก็ไปยอกาคุณเสมูจังเชื่อแค่เป็นยังจังเลยอารมณ์ก็ยืนรูปองเส้นเป็นมาเพื่อนนายน่ารีลานีปาชินีบีพี่บาร์เลยจะมาเอารู้สุดสุดด้วยบ้างก็ไปเจ้าสิวายสัญญาสิมันสอยปุ่นเลยก็เปลี่ยนเลยต้องเต็มที่ลูกคงเต็มสมุทรเต็มจะโอกาสก็ทบอย่าเปลี่ยนสุไลบาร์เลยที่เดี๋ยวก็สู้เชื่อไปก็เต็มเสียไปมาว่า สิวายลงงานด้วยนี่เนี่ยนิวนอเมกาลามาจงด้วยลายอะไรสิวายเจ้าเตอร์ด้วยสิงห์ขอมูเรโกยังสายนายบอดด้วยสิวายสายยาสิมาเอาชมูเราท้องลงนี่เรโกเปลี่ยนเลยต้องแต่ปีนี่แหละชาสังยาเต็มมิโลคงแต่สมุอเต็มโจโอกระทากเปียวสูไลดาวะสติมาสเลียนิกาปิโลเดโกเบนายดีจังสิวายจ้าเซมูเรโกเยเชเปลี่ยนเลยกูจ้าหน่ายออนไลน์สินุกเกอร์มาเปียวสูเกราจิปาร์เลยสิวายจ้าเตอร์เต็มเต็มจัด ด้วยลายเด็กกุลุตุเป็นนายนิยูนอว์เชนีฮะนี่มันนั่งงานนำการกับบาลุงตุนตุนยาดอ่าปะกุลุยองเดลลาร์เป็นปงจัดเจนีนักเกนยองที่ไว้ที่มันทางเว็บบุรีที่มาอุชมุปงจัดเป็นต้องกุลุนิดาโกลันยังเล่นต้องจับบุรุษอภิเษกปะ
ที่ออนไลน์ส่วนในเปลวจะเป็นบีบีซายาบุบังสังเวยเอเจนซี่ใจก้าสมุจิใจเนสเซย์อุจิธานะคงเดสมุอัตเจนจูดูบุบังพิโลเคราบะก็เป็นเจ้าหนูน้องเมม่าซีวายสีมันขังเวมูเยเชกันรีพิเตซีกว่าชาเวมูสีมันสังเวมูจวนเชิงวันนังเกษาลงงานเล็บมือด้วยปานังเวจเกษารีด้วยพี่เลนไอเมนีเลนรีก็ชาเวพอทอยามาพิเตลุสวาเลย This is management ma chega si find up the marketing case marketing strategy long and lepamu sima sawyamu wananya resource and capacity that contribute skill to that long and within lepamu case financing to covid 19 new normal situation kala chema simply a belo sawyet the le so the pattern any nilan tit twe go sha khwe pho tho lou kan ya bo lu le lo le thau pya cha ba de လက်ရှိရင်ဆိုင်နေရတဲ့ကုပိယောဂပြသနေတဲ့အချိန်ကြီးလေးကြောင့်မလို့ကမစိဘက်ကလည်းပြောင်းလဲနေပါအဲ့ဒီပြောင်းလဲနေတဲ့စိဘက်ကိုကျမတို့စားထုတ်နိုင်ဖို့ကျမတို့ကိုယ်တိုင်ကလည်းပြောင်းလဲမှဖြစ်ကြပါလက်ရှိကမြန်မာနိုင်ငံမှာ94ရာခိုင်နှုန်းသောလုပ်ငန်းတွေထိခိုက်မှုရှိခဲ့ပြီးဒီအထက်က38ရာခိုင်နှုန်းကပြင်းပြထန်ထန်ထိခိုက်မှုရှိခဲ့တယ်လို့သိရပါတယ်လုပ်ငန်း88ရာခိုင်နှုန်းကသူတို့ခန့်မှန်းထားတဲ့ဝင်ငွေ5ရာခိုင်နှုန်းကနေ60ရာခိုင်နှုန်းထိကျဆင်းခဲ့တယ်လို့ဆိုပါတယ်စတန်ရကိုဗစ်ကြောင့်အဓိကထိခိုက်ခဲ့တဲ့လုပ်ငန်းတွေထဲမှာကုန်ထုတ်လုပ်ငန်းတွေအသေးစားအလက်စားစီးပွားရေးလုပ်ငန်းတွေဟိုတယ်ခီးသွားလုပ်ငန်းတွေ CMB အထည်ချုပ်လုပ်ငန်းကဏ္ဍတွေစားတောက်ဆိုင်လုပ်ငန်းကဏ္ဍတွေလက်လီလက်ကအယောင်းဆိုင်တွေပညာရေးဆိုင်ရာစီးပွားရေးလုပ်ငန်းတွေအပြင်ခေါင်းရွက်ပြတ်ထိုးဈေးတွေများလည်းပါဝင်ခဲ့ပါတယ်ကျွန်မဆိုချစ်ချစ်ပိုင်းမှာအင်ဒိုနီးရှားနိုင်ငံဂျာကာတာအရှေ့ပိုင်းကတုတ်တန်တစ်ခုမှာမြင့်တက်လာတဲ့ COVID-19 သေဆုံးသူတွေကိုမြှုပ်နှံဖို့အတွက်တုတ်တံကိုတူးချင်နေပါလေစင်တမာလာ16ရက်နေ့ကဒရုန်းရင်တဲ့ရိုက်ကူးရမှာပွန်တော့ရန်ကုန်တုတ်တံအတွင်းမှာကျင်းတွေပြင်ဆင်နေတာနဲ့ရုပ်အလောင်းတွေချနေတာကိုမြင်တွေ့ရပါတယ်အရင်ကတနည်းမြေချင်းဆယ်ချင်းခန့်လိုအပ်ရာကနေအခုဆိုရင်ကျင်း30ကျင်း40ခန့်လိုအပ်နေတာမို့အစိုးရအနေနဲ့တုတ်တံမြေ area ကို6500 square meter အထိတူးချင်ဖို့စီစဉ်နေတယ်လို့ဒေသခံမီဒီယာတွေ